ကိုကြီးအောက်လန်းနေပါတယ်နဲ့ဝိတ်ကြောင်လှုပ်လို့ရလားအထက်လန်းမျိုးစုနေမှာတော့အောက်လန်းလည်းမကယ်နိုင်ဘူးညီမဒီနေ့ကုမွေးနေဆိုချစ်ကိုပါပြီမှာချစ်ကပါစားခြင်းလို့ဈေးကြီးဆုံးဆိုင်မှာတခုခုသွားစားခြင်းဟဲ့လားဆိုရင်ဓာတ်ထိပ်ကတက်စီဆက်ခေါက်သက်တုပ်နေရဦးသွားเอ้มีลีกว่าโอ้ that's you เบี้ยยาอ๋อ that's you ยีนานยาบ่ตาเยยีนานบ่ยายายีนานจ้ะတော့တွင်းเนี่ยนี่ยาดาอะตื้อเบี้ยยาอายุดิมาအရင်တော့อ่ะဆိုရင်ကျွန်တော်အခုလို့ညမျိုးมาတဘာဝပြီးတဲ့အလင်းအောင်နေကောင်းကောင်းကြီးမခံစားတတ်ဘူးဗျာအခုလို့တရက်စစ်မီဖြတ်လိုက်มาပဲတဘာဝပြီးတဲ့အလင်းအောင်နေရာတိတ်လာပါလားလို့ကောင်းကောင်းကြီးခံစားတတ်လာတယ်ကြာဟဲ့ငါရေချိုးပြီးပြီတိလာတခြားသူတို့ပြောငါတော့မယုံဘူးမယုံလားမယုံဘူးလိုင်းလွင်ပြာမှာယုံမယ်ဆရာကျမအဲ့ရင်ကြွက်တွေဘောလုံးကန်တယ်လို့အိမ်မက်မက်တယ်ဆရာအဲ့ဆိုဆေးသမျိုးပေးလိုက်မယ်ဆေးတောက်ရင်ပျောက်သွားမှာပါဟုတ်ဆရာဒါနဲ့သိရနောက်နေ့မှတောက်လို့ရလားဆရာရပါတယ်ဒါနဲ့ဘာလို့နောက်နေ့မှတောက်ချင်ရတာလဲဒီနေ့တို့က final ပွဲကန်အောင်မှာမလို့ပါဟဲ့ယောက်ျားရှင်ဒီနေ့ပတ်စံဘလောက်ရခဲ့လဲငါမင်းကိုမပြောချင်လို့ကြည်နေတာကြာပြီမင်းမပတ်စံအကြောင်းအရလွဲပြီးပြောကြတဲ့စကားမရှိဘူးလားဟမ်ကောင်းပြီလေခြားကြောင်ပြောရင်ရောရှင်ရပတ်စံပေးမှာလားဟုတ်တယ်မကျင်တဲ့ဘူးရှင်ကိုကျေးကိုမကျင်တဲ့ဘူးဘာဖြစ်လာတော့ဈေးမရှိစားအောင်နဲ့တွေ့လာလေသူနဲ့တွေ့ရငါနဲ့ပါဆိုင်လို့ဆိုင်လာဖို့အခုတူရရှင်တိတ်ကြိုက်တဲ့ဝတ်တားရောင်းနေရလေအဲ့ဒါရှင်တို့ကမပြတ်တဲဘူးဆိုတဲ့ဘောပေါ့ရာညာရွေးအေးအမိမော်လေအဲ့လိုပတ်စံနေအထက်လိုက်ကြီးအလိုက်တဲ့အချိန်သူကြုံနေတဲ့အမျိုးကကဘာကျော်မူနာလီစာပြုံးတဲ့ဟုတ်တယ်မလားဒါပဲအော်လူတွေလူတွေလူတွေမနက်ခင်းမိုးလင်းပြီဆိုတာနဲ့ဟောဒီညနာကြီးကိုတစ်ပြီးတော့ဒီညနာကြီးကိုပဲမလလှအောင်ပြုပြင်နေကြတာဗျာစိတ်ထားလေးတွေတော့ပြုပြင်ဖို့စဉ်းစားကြ